Peter Brown တက California Brown နဲ့ပေါင်းစပ်ထားပြီးအမြင့်တက်မြန်မာစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါဗော။ Vitamin E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ။ဒါလေးကလေအရင်တန်းကျတော့မဖြစ်တဲ့ကိစ္စတွေပေါ့နော်။မအားကြီးတချို့သောကိစ္စတွေကြတော့လည်းမပြောလိုပါဘူး။ဝေလဲမဝေပါလိုပါဘူး။မအားကြီးတို့မသိတဲ့အကြောင်းအရာတွေလည်းအများကြီးရှိမှာပါ။အဲ့တော့မအားကြီးနားလေတလို့ပြောရရင်တော့လူပဲလုတ်လုတ်ပေါ့လေကိုဘက်ကကင်းရှင်းနိုင်ရင်တော့ဘာမှမဖြစ်ပါဘူး။အဲ့ဒါလေးတခုပါပဲ။ကျွန်တော်တော့မိုင်းလို့လည်းဖေတတ်နိုင်ပါပဲ။နားလည်းမလဲပါဘူး။အဲ့တော့ကိုဘာမှမလုပ်ဘူးဆိုရင်တော့ဘယ်သူမှတော့စိုးရိမ်နေစရာမလိုဘူးပေါ့။အဲ့ဒီသဘောပါပဲ။ဟိုလူတိုင်းလူတိုင်းရဲ့စိတ်ကလူတစ်ယောက်နဲ့တောင်းလည်းမတူကြဘူးလေ။တယောက်နဲ့တောင်းမတူကြတဲ့အခါကျတော့ဟိုကိုစိတ်ထဲမှာတော့မိုင်းလည်းမပြောတတ်ဘူး။ဒါပေမဲ့ဘာကြီးပြောချင်တာကတော့ကိုကင်းကင်းရှင်းရှင်းနေတယ်ဆိုရင်ကို့အတွက်လုံခြုံစိတ်ချရတယ်။သူများတခါကျတော့ဘလူးနေဘလူးနေလို့တော့မိုင်းမပြောတတ်ဘူး။အဲ့ဒါကတော့လေကဘာတခွန်းလုံးနဲ့အရှင်မဲဆိုရင်လည်းအဲ့လိုမျိုးလေပြောလိပြောတတ်ရှိကြတာပေါ့လေ။ဒါပေမဲ့လည်းမိုင်းတို့လူပညာလောကထဲမှာအဲ့လိုမျိုးမလုပ်တဲ့လူအများကြီးပါ။ဟာဘယ်သူတွေလုပ်လဲလို့မင်းလည်းမိုင်းလည်းမသိဘူးလို့ပြောပြရစေ။ဒါကတော့ဖြစ်တင်ပါလေ။ဒါကတော့ဟိုဒီလိုမျိုးကတော့ဟိုစိုးရိမ်တင်တယ်လေ။အဲ့လိုမျိုးရောပါသွားပဲကိစ္စတွေကကိုမလုပ်ဘဲနဲ့ရောပါသွားတဲ့ကိစ္စတွေကစိတ်ပင်ပန်းမကောင်းတယ်လေ။မဖြစ်တင်တာလေဆို။အဲ့ဒါတော့လုံလုံစိတ်ချောက်မှုရှိအောင်ကိုယ့်ကိုယ်ကာကွယ်စောင့်ရှောက်တဲ့အနေနဲ့အဲ့ဒါမျိုးကကောင်းပါလေ။ဘာကြီးခုအခုရိုက်နေကတစ္ဆာနန်းတော်တဲ့အမ်ညီမရဲ့ရွှေမုံရည်ရဲ့ဘာကြီးဘာကြီးတို့အသေးဆောင်တွေကတော့အားထုတ်ရတာအတူတူပဲအားထုတ်ရတာပါပဲဒါပေမဲ့ရုပ်ရှင်မို့လို့ဘာကြီးတို့တွေကတင်လုပ်တယ်ဗီဒီယိုမို့လို့ရှော့လုပ်တယ်ဆိုတာမျိုးလည်းမရှိဘူးအရင်တော့မိုင်းတို့ဗီဒီယိုတွေရိုက်ခဲ့တော့ကဗီဒီယိုကားတွေအများကြီးပောက်ခဲ့တာတွေလည်းရှိတာပဲပြီးသက်ကြိုက်တယ်မကြိုက်တယ်ဘူးပုံမှန်ပဲမူတယ်လောက်တာကတော့အားဆိုင်တာတော့အတူတူပဲအဲ့တော့ဗီဒီယိုတွေပျောက်ကွယ်သွားတယ်မပျောက်ကွယ်သွားဘူးဆိုတာလည်းသားရဲ့အခုလောလောဆယ်ရတော့ပြောလို့မရသေးဘူး။နောက်အခုမိုင်းတို့တွေလည်းပြန်စ조사နေရနောက်အခုဘလို့ပြန်ဖြစ်လာမလဲတော့မသိသေးဘူး။အဲ့အချိန်ကြာမှပဲကြည့်ရတယ်တော့အဲ့လို조사ကြည့်ရတာငါလည်းအသက်က50နာနီးလာပဲ။အဓိကကတော့မိုင်းတို့တွေဇလန်းကောင်းကောင်းလေးရရှိဖို့ပဲ။ဇလန်းကောင်းကောင်းလေးတွေထွက်လာဖို့ဆိုတာဇလန်းကောင်းတွေကလည်းအများကြီးရှိတယ်။ကိုယ်တွေမတွေ့တာလည်းပါမှာပေါ့နော်။အဲ့တော့မိုင်းတို့လည်းစာမျက်များဖတ်ဖို့လိုတာပေါ့။အဲ့တော့မိုင်းလည်းစာမျက်များဖတ်ရမယ်။ပြန်ဖတ်ရမယ်။ဒီတက်ကြီးကြာမှပါစေ၊ချမ်းသာပါစေ၊အောင်မြင်ပါစေ။ပြည့်စုံပါစေ။